ပေးသညာအားလုံးပဲမင်္ဂလာပါရှင်။ဒီနေ့အတွက်နေ့စဉ်သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ COVID-19 ကာကွယ်ထိန်းချုပ်နိုင်ဖို့အတွက်ပရိဒအသင်းအဖွဲ့ပေါင်း150ခန့်စုဖွဲ့ချိတ်ဆက်ပြီးတော့အကူအညီဆောင်ရွက်ရရှိရေးဆိုတဲ့သတင်း၊ရန်ကုန်တမြို့လုံးပတ်ပြီးတော့အောက်ဆီဂျင်ဖြစ်ပေမဲ့အစီအစဉ်လာမယ့်နှစ်ပတ်ကျော်အတွင်းစမယ်ဆိုတဲ့သတင်းအစရှိနေ့စဉ်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥဆုံးသတင်းတစ်ပုဒ်အနေနဲ့ COVID-19 ကာကွယ်ထိန်းချုပ်နိုင်ဖို့အတွက်ပရိဒအသင်းအဖွဲ့ပေါင်း150ခန့်စုဖွဲ့ချိတ်ဆက်ပြီးအကူအညီဆောင်ရွက်လျက်ရှိရေးဆိုတဲ့သတင်းမှာ COVID-19 တတိယလှိုင်းကိုအကာအကွယ်ထိန်းချုပ်နိုင်ဖို့အတွက်ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့စေတနာဝန်ထမ်းလူမှုအကူအညီပရိဒအဖွဲ့အစည်းရဲ့စုဖွဲ့ချိတ်ဆက်ပြီးတော့သက်ဆိုင်ရာခရိုင်မြို့နယ်အလိုက် COVID လူနာတွေ contact person တွေနဲ့ယောဂသံသယရှိသူတွေကိုအကူအညီဆောင်ရွက်ပေးလျက်ရှိကြောင်းရှင်တိုင်းအကူအညီမှုအသင်းကအတွင်းရေးမှုဒေါ်နန်နိုင်ဝင်းထိန်ကပြောပါရယ်ရန်ကုန်တိုင်းဒေသကြီးကျမ်းမာရေးဦးစီးဌာနကဦးဆောင်မှုနဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့နယ်ကျမ်းမာရေးဦးစီးဌာနနဲ့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့စေတဝန်ထမ်းပရိုက်တာအဖွဲ့တွေပူးပေါင်းပြီး COVID-19 ကေရောဂါတတိယလှိုင်းကာလအတွင်းပြည်သူတွေကိုကျမ်းမာရေးကိစ္စရပ်နဲ့ပတ်သက်ပြီးနှိမ့်တညာကူညီဆောင်ရွက်ပေးနေတာဖြစ်ပါတယ်ထို့သောကူညီဆောင်ရွက်ရမှာသက်ဆိုင်ရာမြို့နယ်အလိုက်အချိန်နဲ့တပြေးညီလှုပ်ရှားဆောင်ရွက်နိုင်စေဖို့လူမှုကူညီရေးပရိုက်တာအသင်းအဖွဲ့ပေါင်း150ခန့်အစုပေါင်းချိတ်ဆက်ပြီးစေနာဝန်ထမ်း1500ကျော်တို့ကကိုဗစ်လူနာတွေအပြင်အခြားရောဂါဖြစ်ပွားနေတဲ့လူနာတွေကိုလည်းကူညီဆောင်ရွက်ရရှိရလို့သိရပါတယ်။အခုရက်ပိုင်းမှာရန်ကုန်မြို့နယ်ကိုဗစ်ပိုးထွက်လူနာတွေအများပြားလာတဲ့အတွက်အဆိုပါကိုဗစ်လူနာတွေသာမကအခြားရောဂါလူနာတွေကိုကိုဗစ်စင်တာတွေဆေးရုံစည်းကမ်းတွေကိုပို့ဆောင်ရမှာသက်ဆိုင်ရာမြို့နယ်တွေမှာရှိတဲ့လူနာတင်ရင်တွေနဲ့မလုံလောက်ပါကဒီဆက်ရမြို့နယ်တွေကလူနာတင်ရင်နဲ့ကုညီဆောင်ရွက်နိုင်စေဖို့အစီအစဉ်ဆောင်ရွက်ထားရလို့သိရပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းကိုဗစ်လူနာဆက်ဆက်လူနာရောဂါသံသယရှိသူနဲ့အခြားရောဂါခံစားနေရသူတွေအနေနဲ့ကျန်းမာရေးဆိုင်ရာအရေးပေါ်အကူအညီတွေလိုအပ်ပါကရှင်တန်းရဲ့ကုညီမှုအသင်းဖုန်းနံပါတ် 399-2523-1119 နဲ့ 399-2523-2222 တို့ကိုဆက်သွယ်ကအကူအညီတောင်းခံနိုင်ကြောင်းနဲ့ထို့သောဆက်သွယ်လာပါကလူနာရဲ့အခြေအနေပေါ်မှာမူတည်ပြီးသက်ဆိုင်ရာမြို့နယ်တွေမှာရှိတဲ့လူမှုကူညီပရိဒတ်အဖွဲ့တွေနဲ့ချိတ်ဆက်ပြီးတော့အချိန်နဲ့တပြေးညီကူညီဆောင်ပေးသွားမှာဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးလက္ခဏာလုပ်ငန်းများ Video Conferencing System နဲ့ဝန်ဆောင်မှုပေးရဆိုတဲ့တဲ့မှာရန်ကုန်တိုင်းဒေသကြီးစီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်ရန်ကုန်တိုင်းဒေသကြီးယူနီမြို့နယ်မှုလုပ်ငန်းများကြီးကြပ်အဖွဲ့ဥက္ကဋ္ဌဦးဝောင်တန်းဦးဆောင်တဲ့အဖွဲ့ကရေပီတာမျိုးနဲ့ထန်းနေပြည်မျိုးနဲ့လှိုင်းသာယာမျိုးနယ်တို့မှာ CMB စနစ်နဲ့အရေမျိုးမျိုးအချုပ်လုပ်ခြင်းလုပ်ငန်း CMB စနစ်နဲ့အထည်မျိုးမျိုးအချုပ်လုပ်ခြင်းလုပ်ငန်းနဲ့ CMB စနစ်နဲ့ Farm and Farm Mattress အမျိုးမျိုးအချုပ်လုပ်ခြင်းလုပ်ငန်းဆောင်ရွက်လျက်ရှိတဲ့ကုမ္ပဏီ3ခုတို့ကိုဇူလိုင်14ရက်မှာလုပ်ငန်းနယ်ပတ်အဆောင်ရနေမှုအခြေအနေကိုရိုနာဗိုင်းရပ်စ်တက်စီ2019 COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးနဲ့ပတ်သက်ပြီးကျမရင်းနဲ့အကစားဝင်ကြီးဌာနရဲ့လမ်းညွှန်ချက်တွေဖြစ်တဲ့သက်ရောက်အလုပ်ရုံများလုပ်ငန်းခွင်များအလုပ်ဌာနတွေမှာအထူးကရုပ်လိုက်နိုင်ရမယ့်အချက်များ version 5.0 ကိုလိုက်နာဆောင်ရွက်ထားရှိမှုအခြေအနေတွေကို video conferencing system အသုံးပြုရစ်အစစ်ဆေးပြီးတော့လိုအပ်သည့်တွေကိုပေါင်းစပ်ညှိနှိုင်းဆောင်ရွက်ပေးခဲ့ပါတယ်။အဆိုပါသက်ရောက်နေမှာလုပ်သားအင်အား338ဦးတို့အလုပ်လုပ်ကန်ဆောင်ရွက်ရရှိလို့သိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ကလပဲစင်းတို့များလင်းနေတာကာလာအတွင်အမြင့်ဆုံးစင်းနှုတ်ကိုရောက်ရှိနေရသောတဲ့မှာမန္တလေးကုန်စီတိုင်းမှာနိုင်ငံတော်ဝန်မှရှိတဲ့စက်ပိုင်ကြီးရဲ့အလိုအပ်ချက်အရပြည်ဝင်နဲ့စားသုံးတဲ့ကလပဲအုပ်စုရဲ့စင်းနှုတ်မြင့်တက်လျက်ရှိကြောင်းမန္တလေးမြို့ပွဲစားကုန်တဲ့စက်ပိုင်များမဟာကထိန်တော်အသင်းမန္တလေးကုန်စီတိုင်းကအတွင်ရမူဦးဆက်မောင်စီကပြောပါရယ်အခုအခါဒီဘက်ကတင်သွင်းတဲ့သတော်ဘဲရစင်းနှုတ်မြင့်တက်နေရကြောင်းသတော်ဘဲအစကလပဲစားသုံးမှုများပြားလာကဖေနိုလဲမြင်တက်လာကြောင်းယခုဇူလိုင်လ3ရက်နေ့စတင်ကကလပဲအဖြူနဲ့ကလပဲအဝါအုပ်စုတွေကတအိတ်ကိုငွေကျပ်9000နဲ့10000ကျားအထိအစည်းမြင့်တက်သွားပြီးတော့လက်ရှိမှာကလပဲအဖြူတအိတ်ကိုမြန်မာငွေကျပ်3000ခန့်နဲ့ကလပဲအဝါတအိတ်ကိုမြန်မာငွေကျပ်9000ခွဲကျော်အထိပေါက်ဈေးရှိရလို့သိရပါတယ်ယခင်ကကလပဲအစားထိုးအဖြစ်ပြည်ပကစတော်ဘယ်ရီကိုပြည်ရင်းကိုတင်သွင်းချပြီးတော့အခုအခါပြည်ပကတင်သွင်းတဲ့စတော်ဘယ်ရီဈေးနှုန်းမြင့်တက်လာတာကြောင့်စတော်ဘယ်အစကလဲဘယ်ရီကိုစားသုံးမှုများပြားလာတယ်လို့သိရပါတယ်။ကလဲဘယ်ရီကယခင်နှစ်တွေကဈေးနှုန်းငြိမ်နေခဲ့ပြီးတော့ယခုနှစ်မှာဈေးနှုန်းပြန်လည်မြင့်တက်လာတဲ့အပြင်
လင်းနှင်းတာကာလအတွင်းအမြင့်ဆုံးဈေးကိုရောက်ရှိနေကြောင်းထို့သောဈေးနှုန်းမြင့်တက်လာရခြင်းမှာပြည်ပင်စားသုံးမှုများပြားလာတဲ့အပြင်ပြည်ပဝယ်လိုအားမြင့်တက်လာခြင်းကြောင့်ဖြစ်တယ်လို့သိရပါတယ်။မန္တလေးမြို့ပွဲစားကုန်တဲ့စက်ပညာမဟာကထိန်တော်အသင်းမန္တလေးကုန်စည်တိုင်းမှာအယောင်ွယ်ပြုလုပ်နေတဲ့အသင်းသားဥယျာဉ်1900ကျော်ရှိပြီးတော့လက်ရှိမှာကိုဗစ်စီးကမ်းသစ်တွေနဲ့အညီဖွင့်လှစ်ထားတာအသင်းသားဥယျာဉ်ကန့်သတ်ထားတဲ့အပြင်အွန်လိုင်းအားတစ်ဆင့်အယောင်ွယ်ပြုလုပ်နိုင်စေဖို့လည်းစီစဉ်ပေးထားတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးရန်ကုန်တစ်မြို့လုံးပတ်ပြီးတော့အောက်ဆီဂျင်ဖြည့်ပေးမယ့်အစီအစဉ်လာမယ့်နှစ်ပတ်ကျော်အတွင်းစမယ်ဆိုတဲ့တဲ့မှာဦးစေတီးရနဲ့တရုတ်ဆောင်နန္ဒာလိုင်တို့သတင်းမောင်နှံကတရက်ကို40လီတာဆက်အောက်ဆီဂျင်အိုးအလုံး200ထုတ်ပေးနိုင်မယ့်အဆက်ကိုမှာယူထားပြီးဖြစ်ရာလာမယ့်နှစ်ပတ်ကျော်အတွင်းစတင်ဖြန့်ဖြူးသွားမှာဖြစ်တယ်လို့သိရပါတယ်။အဆိုပါအောက်ဆီဂျင်ဖြည့်သွင်းပေးဆက်ကိုပေ20ကွန်တိန်နာဂါဒီရဲ့အထက်ကနေ့စဉ်လိုအပ်ချက်ရှိနေတဲ့ရက်ွက်မြို့နယ်တွေထဲကိုပတ်ပြီးတော့အခါနဲ့အထည်ပေးသားမှာဖြစ်တယ်လို့သိရပါတယ်။ညပိုင်း၌အဆိုပါရင်ကိုဈေးကဘာဝင်းအတွင်းနောက်ယထားကဖြည့်ပေးသားမှာဖြစ်တဲ့အပြင်တစ်ဆော့၄နာရီအနည်းပေါက်အုပ်ဆောင်ပေးနိုင်ဖို့စီစဉ်သားမှာဖြစ်တယ်လို့သိရပါတယ်။ဆက်သည့် 50mm 3 per hour ဖြစ်တဲ့40လီတာအလုံး200ကိုနေ့စဉ်ထုတ်နိုင်တဲ့ပမာဏအတွက်ကြားသိငွေ3000ဝန်းကျင်လောက်နဲ့ရတယ်လို့ဇူလိုင်18ရက်မှာအတင်းမောတင်ပေးနိုင်ပါမယ်။ရန်ကုန်ရောက်တဲ့အချိန်ကနောက်လပထမအပတ်မှာရောက်ပြီးတော့စတင်ဖြန့်ဖြူးနိုင်မှာလိမ့်မယ်လို့ဦးစေတီဟာကသူ့ရဲ့လူမှုကွန်ရက်အကောင့်မှာရေးသားဖော်ပြထားပါတယ်။၎င်းတို့အနေနဲ့ 50mm 3 per hour medical oxygen plant အတွက်ဈေးကမ္ဘာစက်မှုဆောင်က KDG Electrical Engineering ကိုတော့လာတဲ့နဲ့ချိန်ဆက်ရတရုတ်နိုင်ငံကအမှာယူခဲ့ပြီးတော့အောက်ဆီဂျင်ဆက်ရဝယ်ယူလိုတဲ့လို့သူအနေနဲ့ဈေးကွက်ကိုတိကျလေးလာဆုံးဖမ်းစေလိုကြောင်းဦးစေတီဟာကအကြံပြုထားပါရယ်။လက်ရှိအနေအထားအရအမြန်ဆုံးနဲ့လူတွေပို့ပြီးအကျိုးရှိစေမယ့်အချက်ကိုအဓိကထားလောက်ဆောင်လျက်ရှိပြီးတော့နောက်ထပ်ခြေလှမ်းနဲ့အတွက်လည်းစူးစမ်းလျက်ရှိသလိုအမြန်ဆုံးရောက်အောင်စူးစမ်းနေပေမယ့်လေအခုမှစတင်ချင်းဖြစ်တဲ့အတွက်ဆောင်ဆိုင်နေရတာကိုအားနာမိပါကြောင်းပြည်သူအားလုံးစိတ်မလျှော့ကြစေလိုကြောင်းတရုတ်ဆောင်နန္ဒာလိုင်ကအားပေးစကားဆိုထားပါရယ်။နန္ဒာလိုင်တို့မိသားစုကအောက်ဆီဂျင်တို့ဆက်ယုံတည်ဆောက်နေတဲ့စဉ်အတွင်းကိုဗစ်ရောဂါကြောင့်အောက်ဆီဂျင်အမှန်တကယ်အလိုအပ်ပြီးတော့ငွေကြေးမတက်နိုင်တဲ့သူတွေအတွက်ရွှေပြောင်းတဲ့အောက်ဆီဂျင်ကွန်စင်ထရေးတာတွေကိုအခမဲ့ငှားပေးလျက်ရှိတဲ့အပြင်နန္ဒာလိုင်ရဲ့မြမနဲ့မောင်ဖြစ်သူဒေါက်တာမြတ်စပယ်လိုင်နဲ့ဒေါက်တာစိန်ကျိုးလိုင်တို့ကလည်းဖုန်းကားတစ်ဆင့်ကိုဗစ်ကူးစက်ရေးအတွက်အကြံပေးလျက်ရှိနေတာဖြစ်ပါရဲ့ရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့ဘာဘီစကားကိုဒါရိုက်တာဂရီတာဂျာဝစ်ရိုက်ကူးပေးမယ်ဆိုတဲ့သတင်းမှာကဘာကျော်အမျိုးသမီးဒါရိုက်တာဂရီတာဂျာဝစ်ကဘာဘီအမည်ရှိအစကားတစ်ခုရိုက်ကူးပေးဖို့အတွက်တရားဝင်သဘောတူလိုက်ပြီးဖြစ်တယ်လို့သိရပါတယ်။ Warner Brother ရုပ်ရှင်ကုမ္ပဏီနဲ့ဒါရိုက်တာဂရီတာဂျာဝစ်တို့ကဘာဘီစကားကိုရိုက်ကူးဖို့အတွက်2019ခုနှစ်ကပဲဆွေးနွေးခဲ့ကြတဲ့သတင်းတွေထွက်ပေါ်ခဲ့ပါတယ်။လက်ရှိအချိန်မှာဒါရိုက်တာဂရီတာဂျာဝစ်ကဘာဘီစကားကိုရိုက်ကူးဖို့အတွက်အတည်ပြုလက်မှတ်ထိုးထားပြီးဖြစ်ကြောင်း Warner Brother ရုပ်ရှင်ကုမ္ပဏီနဲ့နှိစက်သူတွေကပြောကြားပါတယ်။ဘာဘီစကားမှာကဘာကျော်အရှင်မင်းသမီးမာကော့ရော်ဘီကဘာဘီအယုံမအဖြစ်နဲ့အသရုပ်ဆောင်မှာဖြစ်ပါတယ်။အဆိုပါစကားကို2022ခုနှစ်မှာလန်ဒန်မြို့တော်မှာရှိတဲ့ Warner Brother ရုပ်ရှင်ကုမ္ပဏီပိုင်း Liverston Studio နဲ့စတင်ရေးကူးသားမှာဖြစ်တယ်လို့သိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒီနေ့အတွက်နေ့စဉ်သတင်းအစီအစဉ်ကိုအထူးမှရည်နာချင်ပါတယ်။ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်။